Ladies and gentlemen, guys, my name is Juan Fogler again from 72 Gold. Gentlemen, name is Richard Pian Piao Lan. So, my name is Sumia Di Alon Lola. At the end of the fit and look at the machine and the team modify a little chew of an Alon on the power of the chew team. You know, the long way and gone it, I'm going to go come and can't have it or not. A long way and below the old gauntlet, you know, can I come and can't have it. ဒီကွန်မန်နေခင်ကျွန်တော်ဖြတ်ပြချင်တာလေနော်မိတ်ဆွေတို့တဲကတချို့ကလိုအပ်ချက်တွေရှိခဲ့ဒီရှိတော့အဲ့မှာလာပြီးတော့ကွန်မန်နေခင်တာနော်အောက်မှာကွန်မန်လာပေးထားအောင်ဒီ page view store ပြန်လာရှာကွန်မန်ပေးနော်အဲ့တော့နံပါတ်1ပါလို့မှာလဲဆိုတော့ကျွန်တော် fashion တစ်ခုတီဆောင်မယ် fashion တစ်ခုတော့ဒီဆောင်ရမလို့ပေါ့တော့ size quality တစ်ခုတီဆောင်မယ်ဒီ quality ကတော့ဘာလို့မှာလဲဆိုတော့ slug of ascii slug of from user ရဲ့တန်ဖိုးတွေအားလုံးယူလာမှာဒါပေမဲ့ ord ရောက်ဒီဇိုင်းမှာတံမိုးအားလုံးယူလာပြီးတော့အဲ့တံမိုးတွေအားလုံးကြောင့်ဘာလို့ပြီးမှလဲဆိုတော့ EXCC query X2 query ဆိုတော့ကျွန်တော်တို့ရဲ့ function လမ်းပြီးလိုက်မှာအဲ့ဆို X2 query ကဘာလို့ပြီးမှလဲဆိုတော့အဲ့တံမိုးတွေအားလုံးကိုမှဖြည့်လာထုတ်ပြီးတော့တွေ့မှာ ID 1ရှိတဲ့ကောင်အပေါ်က2က2ရက်3ရက်3ရက် egg out store တာ12ရက် bismar လीနော်အဲ့တော့ကျွန်တော်ပြောင်းပြန်ပြန်လုပ်ခြင်းနဲ့ငယ်ကြီးစဉ်ငယ်လိုက်ဖြစ်ခြင်းနဲ့အဲ့တော့ ORD ရဲ့ order by ID လို့ပြောနော် order by ID ဆိုပြီး first လုပ်လိုက်ဘာမှအလုံးမလုပ်နော်order by id မှာမှာကျွန်တော်ကပုံမှန် order by id ပဲနော် desc ဆိုပြီး descending လို့ပြောလိုက်နော် desc ကမှာကျ12ကအရင်လာ8 3 2 1နော်အဲ့ desc ရွေးဆိုမှာမှာလဲ describe လဲရှိရနော် desc ဆိုမှာ sql မှာ pop up okb bmc pop up မှာ desc ရ describe ရတူတော့ desc rib describe ဒါပေမဲ့အဲ့ဒါကတော့ကျွန်တော် keyword အနေနဲ့တုံးမှာဒီမှာဒီ keyword ကကျွန်တော် statement ရဲ့ keyword ကကျွန်တော် desc ရကျွန်တော် descending ကိုပြောပါလိမ့်နော်အဲ့တော့12 18 3 12ဆိုရနော်အမှမဟုတ်ကျွန်တော်အမှမှနောက်က align mid align mid limit က2 to 4 2 to 2လို့နော်အဲ့လိုလာပြောကြည့်မယ် reverse လောက်လိုက်2 to 2ဆိုနှစ်ကနေစမယ်ပြီးရင်ကျွန်တော်နောက်နှစ်ခုပဲယူမယ်လို့ပြောရနော်နှစ်ကနေစရင်နှစ်ခုဆိုတော့နှစ်3ပေါ့အဲ့ဆိုဒီမှာလာပြီးနှစ်ရဲ့3ရဲ့ပြပါတယ်ဟုတ်မလားအဲ့တော့ကျွန်တော်3ကနေစပြီးနှစ်ခုယူမယ်လို့ပြောရင်ကတော့3နဲ့4 5ပေါ့ဗျာ3နဲ့4 5ဆိုတော့ဥပဘာပြောအောင်3ကနေစပြီးတော့နှစ်ခုပဲယူမယ်ကျွန်တော်ကစတင်ဘက်က3နှစ်ခုပဲယူမယ်ဆိုတော့3ရဲ့အောက်ကိုတော့တော့ပေးရမလား1နဲ့2တဲ့အဲ့တော့ကျွန်တော်တို့က3ကနေစပြီး5အထိကျွန်တော်ပြောလိုက်မယ်အဲ့ဆိုရင်တော့ reverse လုပ်လိုက်ဦး limit align mid limit ဘာဖြစ်လာလဲ3ကနေစပြီး5အထိအမရှိဘူးဖြစ်နေတော့ကျွန်တော်မှာပါတယ်3ကနေစပြီး5အထိမရှိဘူး16အထိနော်3ကနေစပြီးကျွန်တော်အဲ့ဆိုရင်ဘယ်လောက်ထိယူမလဲဆိုတော့ตัวนี้ซาပြီးတော့ဘယ်လောက်ထိယူမလဲဆိုတော့12ထိယူမှာတော့โอเค what the refresh ပြန်လို့တင်းနေပဲလာနေတယ်ဘာဖြစ်နေအောင် align mid limit က2ကနေစပြီးနှစ်ခုယူမယ်ဆိုတော့ကျွန်တော်အလုပ်ဖြစ်တယ်နော်โอเค3ရယ်2ရယ်အဲ့တော့ဘောင်းမြန်ဖြစ်နေကျွန်တော်မျှော်လင့်ထားတော့မဖြစ်ဘူးဘောင်းမြန်ဘာလို့ဖြစ်နေလဲဆိုတော့ကျွန်တော်ဒီမှာ design လာပြီးတော့ sorry ကျွန်တော် idea ရယ်လွဲသွားတာဒီ design နေကိုမေ့နေတာနော် order file ကလာဖြုတ်ထားမယ်ကျွန်တော်ပြောနေတာလေအတိအကျပြောလို့ရအောင် limit 2ကနေ2ဆိုတော့3ရဲ့8ရဲ့အဲ့2မပါအောင်เนาะ2ကနေပြီး2ကနေစယူမယ်နှစ်ခုစယူမယ်လို့ပြောတာเนาะစတင်မှာက2ကနေစမှာဒါပေမဲ့အဲ့စတင်မှာမပါအောင်မပါတော့2မပါဘဲနဲ့3ရဲ့4ရဲ့ပါမှာပေါ့เนาะအဲ့တော့ call row 3လေးဆိုတော့ row 3ကကြတော့3 4ကကြတော့8အဲ့တော့3 8ပြလာတယ်เนาะအဲ့တော့ row number 3ရဲ့စမယ်နှစ်ခုယူမယ်လို့ကျွန်တော်ပြောလိုက်မယ်အဲ့တော့ row number 3မပါအောင်ဆိုတော့4နဲ့5ပါတယ်ဒါပေမဲ့ row number 4 5ကိုကြည့်လိုက်4ကကြတော့8 5ကကြတော့12လीเนาะအဲ့ဒါဆိုမှလိုက်ကြည့်လိုက်8ရဲ့12ရဲ့ပြလာနော်အဲ့ row number 2ကနေစပြီးတော့ကျွန်တော်တို့က4ခုစာယူမယ်ဆိုရင် 2 ပြီးတော့ 3 လာဟုတ်တယ်မလား 3 4 5 6 4ခုလာမှာနော်နှစ်ကနေစပြီး4ခုစာယူမယ်နှစ်ကနေစတော့နှစ်မပါဘူးဆိုတော့3ကစရင်အဲ့မှာ3 4 5 6 4ခုစာနော်ကျွန်တော်တို့က4ခုစာတော့ရှိရတာမရှိဘူးနော်3ခုစာပဲရှိရနော်အဲ့ဒါ limit ကိုပြောတာဗျအဆုံးကကျွန်တော်ကလက်ကြောင်ရတာဘာပါလဲဆိုတော့ order by id ရှိမှာပါလာတယ်နော် ord order by id DSC ဆိုရင် descending ဆိုရင်တော့ကြောင်းမြန်ပြန်ဝင်လိုက်မယ်နော်အဲဒါမိတူနဲ့ကြောင်းသွားမယ်အနေပြန်ဝင်သွားတယ်နော်ကျွန်တော်လည်းနဲ့ကြောင်းသွား Okay ဒါတော့ date filtering လုပ်တဲ့အခါမှာကျွန်တော်က limit တုံးတဲ့ပုံနဲ့ order by id descending တကယ်တော့ limit ဆိုတော့မှာကျွန်တော် while cat operator တွေရောတခြားကျွန်တော်သုံးလို့ရတဲ့ greater than နေ less than တွေရောအများကြီးပဲဥပမာဆိုကြပါဆို slug of from user where marker ပြလို့ရပါတယ် id က greater than 2လို့ID greater than 2ဖြစ်တဲ့ကောင်ဆို ID greater than 2ဆိုဒီ2မပါဘူးဟုတ်တယ်မလား2ထက်ကြီးရဲ့ကောင်ဆို38တွဲပြရမယ် 38တွဲအဲ့တော့ my switch okay ID က greater than 2လို့ကျွန်တော်တစ်ချက်ပြောတာလား refresh နေလဲပြန်လာရှာနေမှာ WHERE ဖြစ်မှာ WHERE
HWEI ลองพิจารณา WHEI where refresh ไปแล้ว3 8ตัวนะโอเค idea less than 2ส่วนแล้วติดไปแล้วครับ less than 2ส่วนติดทุกคนแล้วนะ ID ก็ดาวหมดเราว่าบาบาเทจิมเลยตัว less than 2เลยยาไปสรกาจีแท้ๆซะwhere id order by name โอเค order by name จะเราจะแจกไปมั้ยเนาะဒီမှာလာပြီးတော့ကျွန်တော်ဒီ user အားလုံးကိုထုတ်မယ်ဆိုရင်ဟုတ်တယ်လေကျွန်တော်ဒီမှာလာပြီးတော့ order by id နဲ့လာရတယ်တမလားကျွန်တော် order by name နဲ့လာကြအောင် or d order by ဆိုပြီးတော့ name လို့နော် name လို့ပြလိုက်ရနော်အဲ့ဒါ refresh ပြန်လုပ် name နဲ့ပတ်သက်ပြီးမှာ on ar စာရတယ်တမလားပြီးရင် g နဲ့စာရကောင်ပြီးရင် h နဲ့စာရကောင်ပြီးရင် s နဲ့စာရကောင် y w နဲ့စာရကောင်နော် order by name ဆိုရင်အဲ့လိုပေါ့ order by name မှာကျွန်တော် dsc design နဲ့လည်းလုပ်လို့ရတယ်အဲ့ဒါဆိုရင်w ကအပေါ်ဆုံးကလာမယ်ဆိုတော့ w အပေါ်ဆုံး s ဒုတိယ h တက်စာပြေပြောင်းပြန်ပြန်ဖြစ်သွားတယ်နော်အဲ့တော့ကျွန်တော်ဒီမှာတင်ပြခြင်းတဲ့ချက်တွေကိုတင်ပြပြီးသွားပြီဒါပေမဲ့ကျွန်တော်ဆုံးဝပြောခဲ့လို့ပါပဲပါတယ်ဒါတွေအားလုံးကအဆုံးမဟုတ်တယ်အဆုံးဆုံးတကယ်တအားများတယ်ဗောနော်တအားများတော့တော်တော်မိတ်ဆွေကိုဆုံးဝဟို database administrator တယောက်လို့ database ကိုကျွမ်းကျင်နေတဲ့သုံးတက်ချင်းရယ်နော်ကျွန်တော်ရဲ့ PHP နဲ့ SQL ဒါမှမဟုတ် database ကျွန်တော်ဒီမှာ course လုပ်ဖို့လုပ်နေခေါင်းစဉ်ပါပေးရမယ်မလို့အဲ့ x2 ရဲ့ databaseadministrator code ဆိုတာရှိလိမ့်မယ်အဲ့မှာတွားကြည့်လေနော်အမှမိတ်ဆွေတို့ RDBMS တွေ RDBMS တွေ relational database management system အကြောင်းတွေအကုန်ပါသွားမယ်လေမိတ်ဆွေကောင်းကောင်းသိသွားလိမ့်မယ်နော်အဲ့ဒီ primary key foreign key အဲ့ဒါတွေအကြောင်းလည်းကောင်းကောင်းသိသွားမယ်ဒါပေမဲ့အဲ့ဒါတွေမကောက်ဘူးကျွန်တော်တို့ database ကြီးအနေနဲ့အသုံးပြုတဲ့အခါကျရင်အဲ့ primary key foreign key ဆိုတာ table လေးတွေမှာတုံးတာဘာမှမဟုတ်ဘူးမိတ်ဆွေတည်တည်အများကြီးကျန်နေတယ်နော်